င်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီနေ့လည်းကသတင်းတွေကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းကမုံရွာမြို့အခြေစိုက်အချက်ဖက်စကောင်စီရဲ့အနောက်မြောက်တိုင်းမှုဗိုလ်မှူးချုပ်မျိုးမင်းထွေးနဲ့စကားများရန်ဖြစ်တဲ့တိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်ကျော်စွာဝင်းဆိုသူကိုအာဂတိလိုက်စားမှုအမိတက်ပြီးစစ်တပ်ကသူ့လူအချင်းချင်းပြန်လည်ဖမ်းဆီးထားတယ်ဆိုပါတယ်မန္တလေးစကိုင်းနဲ့မကွေးမှာတပ်ဆိုင်ရာဒေတာအစိုးရတွေအဖြစ်လူထုစံနာနဲ့အညီပေါ်ထွက်လာမယ်လို့ MG ရိုင်းသမရဒူဝါလက်ရှိလကထုတ်ပေါ်ပြောဆိုလိုက်တဲ့သတင်းပါဝင်ဒီနေ့လည်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့စကိုင်းတိုင်းကမုံရွာမြို့အခြေစိုက်အချက်ဖက်စစ်ကောင်စီရဲ့အနောက်မြောက်တိုင်းမှုဗိုလ်မှူးချုပ်မျိုးမင်းထွေးနဲ့စကားများရန်ဖြစ်တဲ့တိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်ကျော်စွာဝင်းဆိုသူကိုအာဂတိလိုက်စားမှုအမိတက်ပြီးစစ်တပ်ကသူ့လူအချင်းချင်းပြန်လည်ဖမ်းဆီးထားတယ်လို့စစ်တပ်သတင်းအရင်းမြစ်နဲ့ CDM ဘူကြီးဇင်ယော်ကပါရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒါကတော့ဩဂုတ်လ30ရက်နေ့ကပဲအချက်ဖက်စစ်ကောင်စီရဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ကတိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်ကျော်စွာဝင်းဆိုသူကိုစစ်တပ်ကသူ့လူအချင်းချင်းပြန်လည်ဖမ်းဆီးလိုက်တယ်ဆိုပါတယ်ဖမ်းဆီးတဲ့ကိစ္စဟာလေပြူစောထီတွေရဲ့စီမံခန့်ခွဲရေးနဲ့ပတ်သက်ပြီးတိုင်းမှုနဲ့သဘောထားကွဲလွဲရန်ဖြစ်ခဲ့ပြီးနောက်မှာပဲတိုင်းစစ်ဦးစီးချုပ်ကျော်စွာဝင်းကိုအာဂတိလိုက်စားမှုအမိတက်ပြီးတော့စစ်တပ်ကပြန်လည်ဖမ်းဆီးသွားတယ်လို့စီဒီအမ်ဘူကြီးဇင်ယောကပြောထားပါတယ်ဒါနဲ့ပတ်သက်ပြီးရန်ကုန်ခေတ်ရဲ့စစ်တပ်သတင်းရင်းမြစ်ကတော့အဲ့ဒီတိုင်းစစ်ဦးစီးချုပ်ဗိုလ်မှူးကျော်စွာဝင်းနဲ့တိုင်းမှုဗိုလ်မှူးချုပ်မျိုးမင်းထွေးတို့အကြားစကိုင်းတိုင်းကစစ်စင်ရေးကိစ္စတွေနဲ့သဘောထားမတူညီပဲပြဿနာတက်ကြတဲ့အချိန်ဗိုလ်မှူးချုပ်ကျော်စွာဝင်းကဗိုလ်မှူးချုပ်မျိုးမင်းထွေးဆိုသူကိုလက်နက်ချအညံ့ခံခဲ့တဲ့စစ်တုံးမန်းဘဝကနေတိုင်းမှုဖြစ်လာတယ်ဆိုပြီးနှိမ်ချပြောဆိုခဲ့ရကနေပြဿနာကပုံမူကြီးထွားခဲ့ပြီးတော့မင်းဘာလဲငါဘာလဲတွေဖြစ်ကုန်ကြတယ်လို့ပြောထားပါတယ်အဲ့ဒီလိုနှိမ်ချပြောခံရတဲ့ဗိုလ်မှူးချုပ်မျိုးမင်းထွေးဆိုသူကတော့လာရှိုးမျိုးသိန်းတိုက်ပွဲတုန်းက MNDAA တက်စီမှာလက်နက်ချခဲ့ပြီးမှပြန်လွတ်လာသူဖြစ်တယ်လို့ဒါကိုအခုဖမ်းဆီးခံရတဲ့ဗိုလ်မှူးချုပ်ကျော်စွာဝင်းကအနာဘောဒုက္ခဖြစ်အောင်တွားပြီးတော့နှိမ်ချပြောဆိုရာကနေပြဿနာတွေဖြစ်ကုန်ကြတာဖြစ်ပြီးအခုနောက်ဆုံးနှိမ်ချပြောဆိုခဲ့တဲ့ဗိုလ်မှူးချုပ်ကျော်စွာဝင်းကိုအာဂတိလိုက်စားမှုအမိတက်ပြီးစစ်တပ်ကပြန်လည်ဖမ်းဆီးလိုက်တာဖြစ်တယ်လို့စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်အဲ့ဒီလိုလာရှိုးမျိုးသိန်းတိုက်ပွဲတုန်းက MNDAA တက်စီမှာလက်နက်ချအညံ့ခံခဲ့တဲ့ဗိုလ်မှူးချုပ်မျိုးမင်းထွေးဆိုသူကိုအကြမ်းဖက်မင်းအောင်လှိုင်ကအနောက်မြောက်တိုင်းစစ်ဌာနချုပ်တိုင်းမှုအဖြစ်ပြန်လည်ခန့်အပ်ထားတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာတစ်ဖက်မှာတော့မန္တလေးစကိုင်းနဲ့မကွေးမှာတပ်ဆိုင်ရာဒေတာအစိုးရတွေအဖြစ်လူထုစံနာနဲ့အညီပေါ်ထွက်လာမယ်လို့ MG ရိုင်းသမရဒူဝါလက်ရှိလကထုတ်ပေါ်ပြောဆိုလိုက်ပါတယ်ဒါကတော့ယမနေ့ကမန္တလေးဒေတာပြည်သူတော်လှန်ရေးအင်အားစုတွေပေါင်းဆက်ညှိနှိုင်းမှုပထမအကြိမ်အစည်းအဝေးဖွင့်ပွဲအခမ်းအနားမှာ MG ရိုင်းသမရဒူဝါလက်ရှိလကထုတ်ပေါ်ပြောဆိုသွားတာပါလက်ရှိမန္တလေးဒေတာအတွက်ဂျာကာလာနိုင်ငံရေးအစီအမံမူကြမ်းကိုပထမအဆင့်အတီးပြုတ်နိုင်ပြီဆိုတဲ့အကြောင်း MG ကိုအတီးပေးလာမှုအတွက်အထူးဝမ်းမြောက်တယ်လို့ပြောဆိုထားသလိုမန္တလေးဒေသမှာဒီထက်ပိုမိုကျယ်ပြန့်ခိုင်မာတဲ့လှုပ်ဆောင်ချက်တွေနဲ့အတူမန္တလေးစကိုင်းနဲ့မကွေးမှာဂျာကာလာအစီအမံတွေအတီးပြုတ်ပြီးတာနဲ့အဲ့ဒီဒေသတွေမှာဖက်ဒရယ်မူနဲ့အညီလူထုဆန္ဒအတိုင်းတပ်ဆိုင်ရာအစိုးရအဖွဲ့တွေပေါ်ပေါက်လာမှာဖြစ်တယ်လို့ MG ယာယီသမရဒူဝါလက်ရှိလကထုတ်ပေါ်ပြောဆိုသွားပါတယ်ဒါအပြင်လက်ရှိຫນွေဦးတော်လှန်ရေးမှာဒေသန္တရအဆင့်အုပ်ချုပ်ရေးရန်ရာတွေခိုင်မာအားကောင်းစေဖို့အရေးကြီးတယ်လို့ຫນွေဦးတော်လှန်ရေးကာလအတွင်းတပ်ဆိုင်ရာနိုင်ငံရေးအင်အားစုအချင်းချင်းအကြားမှာလေတော်လှန်ရေးအစည်းကပ်မှုမြင့်မြင့်မားမားဖြစ်ထွန်းစေဖို့အတွက်အားလုံးအတူတကွဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြဖို့ကိုလည်း MG ရိုင်းသမရဒူဝါလက်ရှိလကတိုက်တွန်းပြောဆိုသွားပါသေးတယ်ခင်ဗျတစ်ဆက်တည်းမှာပဲအကြမ်းဖက်မဲအွန်လိုင်းကိုရိုင်းသမရလို့ရည်ညွှန်းတာမျိုးရက်စဲဖို့စစ်အုပ်စုကိုအတိမတ်ပြုမှုဆိုင်းငံ့ဖို့နဲ့စစ်တပ်ရဲ့ရွေးကောက်ပွဲလေလာစောင့်ကြည့်ရေးညှင်းပယ်ဖို့ MG နိုင်ငံသားဝန်ကြီးကတရုတ်အစိုးရစီကိုစာပေးဖို့တောင်းဆိုလိုက်ပါတယ်ဒါကတော့စက်တင်ဘာလ1ရက်နေ့ကပဲအမျိုးသားညီညွတ်အစိုးရနိုင်ငံသားဝန်ကြီးဒေါ်စင်မအောင်ကမြန်မာပြည်သူတွေနဲ့အမျိုးသားညီညွတ်အစိုးရရဲ့ကိုစားအချက်3ချက်ပါဝင်တဲ့တိုက်တွန်းစာတစ်စောင်ကိုတရုတ်အစိုးရစီပေးပို့ခဲ့တယ်လို့သိရပါတယ်အဲ့ဒီစာထဲမှာအကြမ်းဖက်စစ်အုပ်စုခေါင်းဆောင်မင်းအောင်လှိုင်ရဲ့အမိန့်ပေးကွက်ကဲမှုအောက်မှာစစ်တပ်ဟာပြည်သူတွေအပေါ်ရက်စက်ကြမ်းကြုတ်မှုတွေကိုစနစ်တကျကျူးလွန်နေတဲ့လုပ်ရက်တွေဟာမြန်မာစီးပွားရေးကိုထိခိုက်စေရုံနဲ့မကမြန်မာနိုင်ငံကနိုင်ငံခြားယင်းနှိမ့်မြုပ်နှံမှုတွေကိုပါအဟန့်အတားဖြစ်စေခဲ့တဲ့အပြင်စစ်တပ်အာဏာမသိမ်းခင်2020ခုနှစ်ကတရုတ်သမ္မတရှီကျင့်ပင်နဲ့ရသဆိုရသမ္မတဦးဝင်းမြင့်တို့ရေးထိုးခဲ့တဲ့တရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းအပါအဝင်အခြေခံစီးပွားရေးယင်းနှိမ့်မြုပ်နှံမှုတွေပါထိခိုက်ပျက်စီးစေခဲ့ပြီးဖြစ်တယ်လို့ဆိုထားပါတယ်ဒါအပြင်အကြမ်းဖက်စစ်အုပ်စုခေါင်းဆောင်မင်းအောင်လှိုင်ဟာတရားမဝင်စီးပွားရေးလုပ်ငန်းဖြစ်တဲ့အကြီးစားအွန်လိုင်းလိမ်လည်မှုလုပ်ငန်းတွေကိုပါမြန်မာနိုင်ငံနယ်စပ်ဒေသတွေမှာဖွင့်ပေးခဲ့ပြီး
online ငွေလိမ်မှုတွေကိုလုတ်ကင်နေတာဖြစ်တယ်လို့တရုတ်နိုင်ငံရဲ့ CCTV သတင်းဌာနမှာဖော်ပြထားချက်အရတဲ့အဲ့ဒီ online လိမ်လည်မှုလုပ်ငန်းတွေမှာတရုတ်နိုင်ငံသားအများစုပါထိခိုက်နစ်နာခဲ့ရပြီးငွေကြေးဒေါ်လာဘီလီယံပေါင်းများစွာဆုံးရှုံးမှုတွေအကြီးအကျယ်ဖြစ်ပွားခဲ့တဲ့အကြောင်းဖော်ပြထားတာကိုလည်းသိရတယ်လို့စာထဲမှာဆိုထားပါတယ်အဲ့ဒီအခြေအနေတွေဟာဒေတာတွင်းချင်းချောက်မှုတစ်ခုဖြစ်နေတဲ့အပြင်တစ်ဖက်မှာလည်းတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီကမြန်မာနိုင်ငံအတွက်ဦးစားပေးလုပ်ငန်း၃ရပ်ဖြစ်တဲ့ငြိမ်းချမ်းရေးစစ်ပွဲတွေရစရေးနဲ့ပြည်သူတွေရဲ့ဆန္ဒပေါ်အခြေခံတဲ့အုပ်ချုပ်ရေးစတဲ့အချက်တွေကိုအလေးပေးဖော်ပြခဲ့ပေမဲ့လက်ရှိအကြမ်းဖက်စစ်အုပ်စုဟာပြည်သူဆန္ဒမပါပဲဖိနှိပ်ချုပ်ချယ်မှုတွေမှာသူတို့ရဲ့တရားမဝင်အတုရောင်ရွေးကောက်ပွဲကိုအတင်းကျပ်ကျင်းပဖို့ပါဆောင်ရွက်နေတယ်လို့စာထဲမှာရေးသားထားပါသေးတယ်။တစ်ဖက်မှာတော့အမျိုးသားညီညွတ်အစိုးရ NUG အပါအဝင်တိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာပြည်သူလူထုရဲ့တခဲနဲ့ထောက်ခံမှုကိုရရှိထားပြီးစာနာရှင်စနစ်ကိုစန့်ကျင်တိုက်ဖြတ်နေုံနဲ့မကဖက်ဒရယ်ဒီမိုကရေစီအနာဂတ်စီကိုဥတီဆောင်ရွက်နေတဲ့အတွက်အားလုံးပါဝင်မှုဒန်းတူညီမျှမှုနဲ့ကိုပိုင်ပြဋ္ဌာန်းခွင့်တို့အပေါ်အခြေခံပြီးစုပေါင်းခုခံတော်လှန်ရေးအောင်မြင်မှုဟာမြန်မာနိုင်ငံရဲ့ထာဝရငြိမ်းချမ်းရေးတည်ငြိမ်ရေးနဲ့ရေရှည်တည်တံ့ဖွံ့ဖြိုးတိုးတက်ရေးအတွက်ယုံကြည်စိတ်ချရတဲ့လမ်းကြောင်းတစ်ခုဖြစ်တယ်လို့ NUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မာအောင်ကတရုတ်အစိုးရစီပေးပို့တဲ့စာထဲမှာပြောဆိုထားပါတယ်။အဲ့ဒီအတွက်တရုတ်နိုင်ငံအနေနဲ့မြန်မာပြည်သူတွေအလုံးမရှိတဲ့အကြမ်းဖက်စစ်အုပ်စုခေါင်းဆောင်ကိုဖိတ်ကြားတာတွေဟာပြည်သူတွေရဲ့တံပြန်တုံ့ပြန်မှုကိုဖိတ်ခေါ်တယ်လို့ဖြစ်စေပြီးနိုင်ငံပြည်သူတွေအကြားနှစ်ရှည်လာများတည်ရှိခဲ့တဲ့ရင်းနှီးချစ်ကြည်မှုကိုလည်းထိခိုက်စေမှာဖြစ်တယ်လို့ထောက်ပြထားပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးပြန်လည်ရရှိရေးအတွက်တရုတ်နိုင်ငံကအပြုသဘောဆောင်တဲ့အခမ်းကဏ္ဍကနေဆက်လက်ပါဝင်နေမယ်ဆိုတာကိုအမျိုးသားညီညွတ်အစိုးရအနေနဲ့ယုံကြည်နေစေဖြစ်တယ်လို့စာထဲမှာရေးသားထားပါတယ်ခင်ဗျာ။တစ်ဖက်မှာတော့စကိုင်းတိုင်းမော်လိုက်မြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့တောင်းအင်စစ်တပ်စခန်းကိုတော်လှန်ရေးပူးပေါင်းတပ်တွေကတနက်တခြားမှမဖောက်လိုက်ရပဲတိမ့်ပိုက်ရရှိခဲ့တယ်လို့ဒေသခံတော်လှန်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဩဂုတ်လ15ရက်နေ့ကပဲအဲ့ဒီမော်လိုက်မြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့ထော်တာပူစောတိစခန်းကိုဒေါ်လာတပ်တွေကအပိသက်သိမ့်ပိုက်ပြီးတဲ့နောက်မှာပဲအဲ့ဒီတောင်းအင်စစ်တပ်စခန်းကိုထွက်ပေါက်ပေးပြီးကျန်တဲ့နေရာတွေကနေဝိုင်းဝန်းပိတ်ဆို့ထားလိုက်တယ်ဆိုပါတယ်အဲ့ဒီအချိန်မှာပဲစက်တင်ဘာလ1ရက်နေ့ညပိုင်းအရောက်မှာတော့အဲ့ဒီတောင်းအင်စစ်တပ်စခန်းကစစ်သားတွေနဲ့ပူစောတိတွေဟာစခန်းကိုထားခဲ့ပြီးအကုန်လုံးထွက်ပြေးသွားကြတဲ့အတွက်ဒေါ်လာတပ်တွေကတနက်တခြားမှမဖောက်လိုက်ရပဲတောင်းအင်စစ်တပ်စခန်းကိုတိမ့်ပိုက်ရရှိသွားတာဖြစ်တယ်လို့ဒေသခံတော်လှန်ရေးသတင်းအရင်းမြစ်ကပြောထားပါတယ်အဲ့ဒီလိုစခန်းကိုစုံပြီးစုခွာထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေနဲ့ပူစောတိတွေကတော့တခြားစစ်တပ်စခန်းတွေနဲ့တပ်ရင်းတွေမှာတွားရောက်ပူးပေါင်းနိုင်တယ်လို့လည်းဒေသခံတော်လှန်ရေးသတင်းအရင်းမြစ်ကပြောထားသလိုအဲ့ဒီတောင်းအင်စစ်တပ်စခန်းကိုဒေါ်လာတပ်တွေမသိမ့်ပိုက်ခင်အရင်ဦးဆုံးသိမ့်ပိုက်ခဲ့တဲ့ထော်တာပူစောတိစခန်းကနေလေစစ်တပ်ကသူ့လူအချင်းချင်းရိတ်ခါမထောက်ပံ့ပဲပစ်ထားတဲ့အတွက်စစ်သားတွေပူစောတိတွေနဲ့စစ်တပ်မိသားစုဝင်စုစုပေါင်းအယောက်190ကိုလည်းတော်လှန်ရေးတပ်တွေကအရှင်ဖမ်းဆီးရမိခဲ့ပါသေးတယ်ခင်ဗျတစ်ဖက်မှာတော့မကွေးတိုင်းနမောက်မြို့ကဟိန်းစီဆိုင်အနီးမှာလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့ပူစောတိတွေကိုဒေါ်လာတပ်တွေကဝိုင်းဝန်းတိုက်ခိုက်မှုအတွင်းစစ်တပ်ဘက်က6ဦးကတော့အသီးသီးတေကုန်ကြတဲ့အပြင်စစ်တပ်ရဲ့ကား2စီးပါပျက်စီးသွားတယ်လို့တရက်ခိုင် PDF အမှတ်3တပ်ရင်းရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့စက်တင်ဘာလ2ရက်နေ့ကပဲနမ်မောင်မြို့ကဟိန်းစီဆိုင်အနီးမှာလူငယ်တွေကိုစစ်မှုထမ်းခိုင်းမှုကား2စီးနဲ့ပေါ်တာဆွဲဖမ်းဆီးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့ပူစောတိတွေကိုဒေါ်လာတပ်တွေကဝိုင်းဝန်းတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်က6ဦးကတော့အသေးသေးတေကုန်ကြတဲ့အပြင်ပြစ်ခတ်မှုတွေနဲ့လက်ပစ်ဘုံးစာပါမိပြီးသူတို့စစ်တပ်ရဲ့ကား2စီးပါပျက်စီးသွားပြီးတဲ့နောက်မြို့ပေါ်ကသူတို့စစ်တပ်စစ်ကူတွေကိုအသေးအံခေါ်ရတဲ့အခြေအနေထိဖြစ်သွားကြတယ်လို့တရားခိုင် PDF အမှတ်3တပ်ရင်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာတစ်ဖက်မှာတော့စကိုင်းတိုင်းကနီမြို့နယ်ကရသပြည်သူတွေနေထိုင်ရာတမင်ချန်ကျေးရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကလေနဲ့ဘုံကျဲသွားမှုကြောင့်ပြည်သူတို့တေဆုံးထားပြန်တဲ့အပြင်ဒဏ်ရာရတဲ့သူတွေလည်းရှိထားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့စက်တင်ဘာလ3ရက်နေ့ဖြစ်တဲ့မနေ့ကပဲကနီမြို့နယ်ကရသပြည်သူတွေနေထိုင်ရာတမင်ချန်ကျေးရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဘာတိုက်ပွဲမှမဖြစ်ပဲလေနဲ့လာပြီးရည်ရွယ်ချက်ရှိဘုံတွေကျဲချသွားတယ်ဆိုပါတယ်။အဲ့ဒီလိုစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းတမင်ချန်ကျေးရွာတောင်ပိုင်းနေဥဇော်မြင့်ဆိုသူရဲ့တားဖြစ်သူကတော့ဘုံစားထိမှန်တိဆုံးသွားရတဲ့အပြင်ဒဏ်ရာရတဲ့သူတွေလည်းရှိထားတယ်လို့
ဒေသခံပြည်သူတွေကပြောထားကြပါတယ်လက်ရှိစကိုင်းတိုင်းနဲ့မကွေးတိုင်းဘက်တွေမှာအကြမ်းဖက်စစ်ကောင်စီတပ်ကမြေပြင်စစ်ကြောင်းထိုးလာတိုင်းဒေါ်လာရေးတပ်တွေရဲ့တိုက်ခိုက်ချေမှုန်းမှုကိုသာခံနေရတဲ့အတွက်တိုက်ပွဲနဲ့မဆိုင်တဲ့ရသပြည်သူတွေနေထိုင်ရာနေရာတွေကိုရည်ရွယ်ချက်ရှိပြစ်မှတ်ထားပြီးလေကြောင်းတိုက်ခိုက်မှုတွေလုပ်နေတာဖြစ်တယ်လို့လည်းဒေတာတွင်သတင်းအရင်းမြစ်ကပြောထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့ရန်ကုန်မြို့တာမွေမြို့နယ်မှာရခိုင်တိုင်းရင်းသားရပအဆိုတော်ဇွဲပြစ်ပိုင်စုသူကိုအကြမ်းဖက်စစ်ကောင်စီတပ်ကဝင်ရောက်ဖမ်းဆီးသွားပြန်တယ်လို့ကာယကံရှင်နဲ့နှီးဆက်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့စက်တင်ဘာလ3ရက်နေ့ဖြစ်တဲ့မနေ့ကမွန်းလွဲပိုင်းမှာပဲရန်ကုန်မြို့တာမွေမြို့နယ်ကြောင်မြောင်းမှာနေတဲ့ရပအဆိုတော်ဇွဲပြစ်ပိုင်စုသူကိုအရက်ဝတ်တွေနဲ့ရဲတွေအပါဝင်စစ်တပ်ကဝင်ရောက်ဖမ်းဆီးသွားတယ်ဆိုပါတယ်အဲဒီလိုဖမ်းဆီးခံရတဲ့အဆိုတော်ဇွဲပြစ်ပိုင်းဆိုသူဟာအသက်20ကျော်ဝန်းကျင်သာရှိသေးတဲ့ရခိုင်လူမျိုးတဦးဖြစ်တယ်လို့လည်းသိရပါတယ်။သူကိုစစ်တပ်ကနေအိမ်မှာရှိနေတော့ဝင်ဖမ်းတာဖြစ်တယ်လို့ဘာကြောင့်ဖမ်းဆီးတယ်ဆိုတာမျိုးကိုလည်းလာဖမ်းတဲ့သူတွေကပြောဆိုတာမျိုးမရှိပဲဒီအတိုင်းဝင်ဖမ်းသွားတာဖြစ်တယ်လို့ရခိုင်ရှင်နဲ့နှီးဆက်သူတွေကပြောထားပါတယ်။အဲဒီရခိုင်လူမျိုးဇွဲပြစ်ပိုင်းဆိုတဲ့ rapper အဆိုတော်ဟာ11မြင်းဆောင်အာရကန်တချင်းပိုင်ရှင်လည်းဖြစ်တယ်လို့အဲဒီလိုသူဖန်ဆီးခံရမှုအတွက်သတင်းတစုံတရာမသိရသေးတာကြောင့်စိတ်ပူနေရတယ်လို့လည်းကာယကံရှင်နဲ့နှီးဆက်သူတွေကပြောထားကြပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီကနေ့လည်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ